မင်္ဂလာပါခင်ဗျာဒီမိုကရက်တစ်မြန်မာအသံရုံးမြင့်တန်ကြာအစီအစဉ်တွေကိုရှုစားနေကြတာဖြစ်ပါတယ်ဒီကနေ့2022ခုနှစ်ဇူလိုင်လ26ရက်မြန်မာတက္ကသိုလ်1384ခုနှစ်ဒုတိယဝါဆိုလဆန်း8ရက်ဇာတာပတိနေ့ည8နာရီအထိရရှိထားတဲ့သတင်းပေးပို့ချက်တွေဆက်သွယ်မေးမြန်းချက်တွေကိုထုတ်လွှင့်ပြီးတော့မှာဖြစ်ပါတယ်ခင်ဗျာဦးသိန်းစိန်သမရအစိုးရတည်တက်လာပြီးနောက်ပိုင်းမှာပြည်သူတွေရဲ့တိုင်ကြားမှုကြောင့်တရားသူကြီး59ဦးကိုပြစ်ဒဏ်ပေးခဲ့ပြီးဖြစ်ကြောင်းပြည်သူ့လွတ်တော်အမတ်ဦးသိန်းညွန့်ကိုကိုးကားပြီးဇူလိုင်လ16ရက်ထုတ်မြန်မာပို့စ် Global Journal မှာဖော်ပြထားပါတယ်ပြည်သူလူထုတိုင်ကြားတဲ့အမှုပေါင်းများစွာအနက်59မှုကိုအရေးယူခဲ့ပြီးအဲ့ဒီအထဲမှာဝန်ထမ်းဖြစ်ကနေထုတ်ပယ်ခံရသူ10ဦးရာထူးအဆင့်ရှော့ချခံရသူ2ဦးအငိမ့်စားအပေးခံရသူ2ဦး၊ဒရီပေးခံရသူ44ဦး၊စုစုပေါင်းဝန်ထမ်းဆိုင်ရာပြည်ထောင်ကျတဲ့တရားသူကြီး59ဦးရှိခဲ့တယ်လို့လွှတ်တော်တွင်ဖြေကြားချက်ကိုကူးကားပြီးဦးသိန်းညွန့်ကမြန်မာပို့စ် Global Journal ကိုပြောကြားခဲ့ပါတယ်ခင်ဗျာ။လွှတ်တော်ကိုယ်စားလှယ်တွေအနေနဲ့လွှတ်တော်ဥပဒေနည်းဥပဒေအတိုင်းသာတည်တည်ကြကြလိုက်နာဆွေးနွေးကြဖို့ပြည်သူ့လွှတ်တော်ဥက္ကဋ္ဌကဇူလိုင်လ25ရက်နေ့အစည်းအဝေးမှာနှစ်ကြိမ်တိုင်သတိပေးပြောကြားခဲ့ပါတယ်။ဥအံဖုံးမြတ်တင်ဆက်ထားပါတယ်။ဇူလိုင်လ25ရက်နေ့လွှတ်တော်အစည်းအဝေးမှာတိုင်းရင်းသားလူမျိုးတွေရဲ့အခွင့်အရေးကာကွယ်စောင့်ရှောက်တဲ့ဥပဒေပြဋ္ဌာန်းနိုင်ရေးဆိုကိုလွှတ်တော်ကိုယ်စားလှယ်တွေထောက်ခံဆွေးနွေးစဉ်အသုံးပြုတဲ့စကားလုံးတွေဟာလွှတ်တော်ဥပဒေနည်းဥပဒေတွေနဲ့ကိုက်ညီမှုမရှိဘူးဆိုပြီးတော့လွှတ်တော်ဥက္ကဋ္ဌသူကဦးရွှေမန်းကသတိပေးကန့်ကွက်ခဲ့တာပါ။အဲ့ဒီမှာတော့မြို့သားဒီမိုကရေစီအဖွဲ့ချုပ်ရဲ့မဟာအောင်မြေမဲဆန္ဒနယ်မြေကလွှတ်တော်ကိုယ်စားလှယ်ဦးအောင်ကျိုင်ကပုဂ္ဂိုလ်ရေးအရထောက်ခံဆွေးနွေးမှုတွေရှိခဲ့တယ်ဆိုတဲ့အချက်နဲ့ကန့်ကွက်ခဲ့တာလည်းဖြစ်ပါတယ်။ဒီလွှတ်တော်တွေကဟိုရောက်နေတယ်ဒေါ်ဆန်းသူကြီးပါပြည်သူတရားလုံးရဲ့အမြင်မှာဒေါ်ဆန်းသူကြီးဆိုတာမြို့သားကောင်းဆောင်ကြီးရဲ့ကိုဘွားမြို့သားကောင်းဆောင်ကြီးရဲ့ကိုစားလို့ဒီလိုကိုမြင်နေကြပါဒါဟာကောင်းတဲ့လက္ခဏာတစ်ခုပါကျွန်တော်နိုင်ငံမှာကောင်းဆောင်တယောက်ပေါ်လာပြီးအဲ့ဒီကောင်းဆောင်ရဲ့နောက်ကိုပြည်သူတရားလုံးကလည်းတခဲနဲ့ယုံကြည်ထောက်ခံနေပြီဆိုရင်ကျွန်တော်တို့ဒီကောင်းဆောင်ကိုကျွန်တော်တို့ငြင်းညာရင်းနဲ့မြမပီဖုံမျိုးတိုးတဲ့ရင်အသုံးချဖို့ရှိပါလေဥက္ကရာကြီးခင်ဗျာကျွန်တော်ဆွေးနွေးပြရစီကျွန်တော်တို့ကပြုမိကြောင်းလဲမှုပြာတမတားကြီးဦးသိန်းစိန်နဲ့ဒေါံဆန်းစုကြည်နဲ့ဆွေးနွေးမှုကနေစခဲ့တာတခဲကိုပဲတမတားကြီးနဲ့ဒေါံဆန်းစုကြည်နဲ့ဆွေးနွေးပြီးမှပြည်သူလူထုကအစိုးရဘုံတိမ့်ညွတ်မှုတည်တည်သာကြောင်းနေလားဒါဟာကောင်းတဲ့လက္ခဏာပါဒီလက္ခဏာကိုကျွန်တော်တို့ဆက်လက်ပြီးတော့မြင့်တင်သွားကြရမယ်လို့ကျွန်တော်ယုံကြည်ပါတယ်အပိုင်ခွဲဆလုံးအဆိုတရားကိုဆွေးနွေးရရင်ပြောဆိုချက်များသည့်လွှတ်တော်တွင်ဆွေးနွေးစေအဆိုနှင့်သာအတိအကျတက်ဆိုင်စေရသည်ဒါလည်းလွှတ်တော်ကိုလည်းများအားလုံးလွယ်ကူစွာနားလည်နိုင်တဲ့တတ်ထမ်းချက်များဖြစ်ပါတယ်ရှာရောက်ရှေ့ဆက်ဆွေးနွေးတဲ့နေရာမှာဒီဆွေးနွေးချက်တွင်တက်တဲ့မဟုတ်ဖ ೇನೆ ရှေ့ဆက်လက်ဆွေးနွေးမယ့်ကိစ္စမှာလွတ်တော်ဥပဒေနည်းဥပဒေများကိုလွတ်တော်ကိုယ်လည်းများအနေနဲ့တိကျစွာလိုက်နာဖို့တိုက်တွန်းပြောကြားအတိပေးလိုပါတယ်ဒါပြင်မြို့သားဒီမိုကရေစီအဖွဲ့ချုပ်ရဲ့ဥဒရတိရီမြို့နယ်ကပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးမင်းသူဆွေးနွေးစဉ်မှာလည်းတိုင်းရင်းသားလွှတ်တော်ကိုယ်စားလှယ်တွေကဥပဒေအချက်အလက်တွေကိုဆွေးနွေးတဲ့နေရာမှာပွင့်လင်းမှုမရှိတာကိုတွေ့ရတဲ့အကြောင်းပြောဆိုချက်ကိုပါဥက္ကဋ္ဌကထပ်မံကန့်ကွက်ခဲ့တာလည်းဖြစ်ပါတယ်။လွှတ်တော်ဦးချကြီးကတိုင်းရင်းသားမြို့ရဲ့အခွင့်အရေးကိုစောင့်ရှောက်တဲ့ဥပဒေတရားပြဋ္ဌာန်းဆွေးနွေးရမှာလွှတ်တော်ထဲမှာရောက်နေတဲ့တိုင်းရင်းသားကိုယ်စားလှယ်ဆွေးနွေးတဲ့နေရာမှာတော်တော်ကြီးကိုတတ်နိုင်ရမြပေးထားတဲ့ဥပဒေချက်လက်တိုင်းဆွေးနွေးတဲ့နေရာမှာပွင့်လင်းတဲ့လောက်မပွင့်လင်းနိုင်တော့ကျွန်တော်တွေ့ရပါတယ်တနည်းအားဖြင့်လူနည်းစုဖြစ်တဲ့တိုင်းရင်းသားအများစုရဲ့စိတ်ပညာတဘောရအငုတ်စက်ကဖြစ်နေတဲ့တိမ်ငယ်တဲ့စိတ်ရရင်းရင်းနှီးနှီးပွင့်ပွင့်လင်းလင်းမပြောနိုင်တဲ့အနေအထားမျိုးတွေလည်းကျွန်တော်တွေ့နေရပါတယ်ဥဒရတိမဲဆန္ဒနယ်ကဦးမင်းသူက
အနာမစကားပြောကြခွင့်တောင်းခဲ့တာရှိပါတယ်ဆွေးနွေးတဲ့နေရာမှာလွတ်တော်နဲ့ဆိုင်တဲ့ကိစ္စများပါတဲ့အတွက်ပုံမရှိအောင်ကျွန်တော်တန်တဲ့ပုံကများဆွေးနွေးတဲ့အခါမှာလည်းပုံမရှိအောင်ကြားပြကျွန်တော်ရှင်းလင်းတင်ပြပါတင်ပြချက်မှာလွတ်တော်ရဲ့ရောက်နေကြတဲ့တိုင်းသားကိုလည်းများအနေနဲ့လွတ်တော်ထဲမှာပွင့်ပွင့်လင်းလင်းဆွေးနွေးနိုင်ခြင်းမရှိဘူးဆိုတဲ့အချက်တာနဲ့ပတ်သက်လို့လွတ်တော်ဥက္ကဋ္ဌကန့်ကွက်ပါတယ်သတိပေးပါတယ်စိုက်တဲ့တိုင်းရင်းသားတွေမြေကြီးပါအခုပြည်သူ့လွတ်တော်မှာဆွေးနွေးနေတဲ့တိုင်းရင်းသားလူမျိုးတွေရဲ့အခွင့်အရေးကာကွယ်စောင့်ရှောက်တဲ့ဥပဒေပြဋ္ဌာန်းရေးအစိုးကိုကြံ့ခိုင်ရေးပါတီကလွတ်တော်ကိုယ်စားလှယ်တဦးကတင်သွင်းခဲ့တာပါအဲ့ဒီအဆိုကိုဒေါအောင်ဆန်းစုကြည်အပါအဝင်မြို့သားဒီမိုကရေစီအဖွဲ့ချုပ်ကလွှတ်တော်ကိုယ်စားလှယ်နဲ့အခြားလွှတ်တော်ကိုယ်စားလှယ်28ဦးလောက်ကထောက်ခံဆွေးနွေးနေကြတာလည်းဖြစ်ပါတယ်ဒီအဆိုကိုပြည်သူ့လွှတ်တော်ကဥပဒေမူကြမ်းအဖြစ်အတည်ပြုပြီးတဲ့နောက်ပိုင်းအမျိုးသားလွှတ်တော်မှာထပ်မံဆွေးနွေးအတည်ပြုရအောင်ပါအဲ့ဒီနောက်ပြည်တော်စုလွှတ်တော်ကအတည်ပြုပြဋ္ဌာန်းပေးရမှာလည်းဖြစ်ပါတယ်ကျွန်တော်အဖုံးမြပါခင်ဗျာပဲခူးတိုင်းဒေသကြီးအုတ်တွင်းမြို့နယ်ထန်းကုန်းအထက်တန်းကျောင်းပွဲမှာပြီးခဲ့တဲ့ဧပြီလကကုဒံအောင်ရင်ကိုနှစ်ခါပြန်ကတ်ခဲ့တာကြောင့်ကျောင်းသားမိဘတွေကပြန်လည်စစ်ဆေးပေးဖို့လိုလားနေကြပါတယ်။နေရီရီသတင်းပေးပို့ထားပါတယ်ခင်ဗျာ။ပြီးခဲ့တဲ့ဧပြီလကထွက်ခဲ့တဲ့ကုဒံအောင်ရင်ကိုထန်းကုန်းအထက်ကကျောင်းပွဲမှာအုတ်တွင်းမြို့နယ်ပညာရေးမှူးကမနေ့ပိုင်းတစ်ခါနဲ့ညနေပိုင်းမှာတစ်ခါပြောင်းကတ်ခဲ့ပါတယ်။စစ်ဆေးရေးလေးလပိုင်းမှာအောင်စင်းကုရံအောင်စင်းထွက်တဲ့နေ့မှာတွားကြည့်တဲ့အခါမှာမနေ့ပိုင်းမှာကျွန်တော်တို့ကျောင်းသားကျောင်းသူတွေအောင်စင်းပါလာတယ်ပေါ့ပါလာတဲ့အချိန်ကမှာပျော်ပြီးတော့ပြန်လာတဲ့အချိန်ကျတော့နေ့နောက်ပိုင်းမှာဒုတိယအချိန်ထပ်ကတ်တယ်လို့ကြားရပါတယ်ကြားတဲ့အချိန်ကမှာတွားကြည့်တော့ကျွန်တော်တို့မနေ့ပိုင်းမှာကျွန်တော်တို့သားသမီးတွေပါလာတဲ့စိတ်အောင်စင်းရမရှိတော့ဘဲနဲ့ဒုတိယအချိန်ထပ်ကတ်ထားတာကိုတွေ့ရတယ်အဲ့မှာထန်းကုန်းအထက်ကခွဲရဆရာမတွေကိုမေးတော့အုတ်တွင်းမြို့နယ်ပညာရေးမှုဒေါ်ဆန်းဆန်းကြီးပြန်ပြောင်းလဲမှုကတ်သွားတာပါလို့သိရှိရတဲ့အချိန်မှာဒေါ်ဆန်းဆန်းကြီးကဒုတိယအောင်စင်းကတ်ထားအတီပါပဲလို့ပြောကြပါတယ်အဲ့ဒါကျွန်တော်တို့လည်းသူ့အဖြေလာမေးတဲ့အခါမှာတိုင်ကျင်နေရှိသွားတိုင်ဒုတိယအောင်စင်းကအတီပဲပြင်ဆင်မှုမပေးနိုင်ဘူးလို့ပြောခဲ့တယ်ဒီအကြောင်းကိုစုံစမ်းဖော်ထုတ်ပေးဖို့ကျောင်းသားမိဘတချို့ကသက်ဆိုင်ရာဝန်ကြီးဌာနတွေကိုတင်ကြားခဲ့ပြီးအဖြစ်မှန်ကိုသိရဖို့အတွက်စောင့်ဆိုင်းနေခဲ့ကြတာပါ။နာမဘုံငယ်ဒီယူနော်ဒီ25ရက်နေ့မတိုင်ခင်ဒီတောင်မြွနယ်ပညာရေးမှုရည်ရချင်းပညာရေးမှုတွေကျွန်တော်ဘူတိုင်းတွေးပညာရေးမှုတွေ25ရက်နေ့မရောက်ခင်ဒီကလေးတွေကိုအဖြေထွက်ပေးပါမယ်ဆိုပြီးတော့အဲ့လိုပြောပါ။အဲ့ကျွန်တော်တို့ကလည်းပြေးထွေးမယ်ဆိုပြီးစောင့်အောင်လာပေါ့။ရန်သာမိပါရေကုန်လုံးစောင့်နေလို့25ရက်နေ့လေကြော်ရတဲ့ဘီရပေါ်မလာဘူး။ပေါ်မလာတော့အဲကျွန်တော်တို့ကဒီကလေးလေးပညာကလေးရတယ်စိတ်တည်လေလွတ်နာမယ်လေ။အေးမကတ်တဲ့ကလေးရမကတ်။အဲမိပါရပြေးသိပ်ပြီးတော့ဒီအမတ်တက်ကြောင်ဟာလက်အပ်ထားအခုလိုတန်ကြားခဲ့တာကြောင့်အုတ်ကျင်းမြို့နယ်ပညာရေးမှူးဘက်ကကျောင်းသားမိဘတွေစီကိုငွေကြေးနဲ့လာရောက်ညှိနှိုင်းတာတွေပြုလုပ်ခဲ့ပါတယ်။သူတက်နာဖြစ်တော့ဒီကျွန်တော်ကပောင်းကမူလတန်းကျောင်းဆရာကြီးဘိုဒီကကျောင်းဆရာဒီတာလီကကျောင်းဆရာကြီးကျွန်တော်တို့အိမ်လာပြီးတော့အဲ့လိုငွေကြေးနဲ့ပေါ့တမိုင်းမှာပါဒီငွေကြေးနဲ့ညှိနှိုင်းတာလူလည်းညီပြေကျွန်တော်ဘက်ကလည်းလက်မကန်ဘူးဒီမှာရှေ့မှာတိုင်တိုင်တက်ထားပြီးတော့ဟိုအထက်ကဆုံးဖြတ်ပြီးတဲ့အမေကကျွန်တော်နာခံတော့မယ်လို့လို့ပြောလိုက်တယ်အဲပထမတစ်ချိန်နောက်တစ်ခါတပတ်လောက်ကြာတော့နောက်တစ်ချိန်ထပ်ဝင်လာပြန်ဒီမူကြီးနဲ့ပေါ့ဒီကလေးတွေရဲ့ကုတန်းကုံရစီဒီဆက်တန်းရရင်လည်းဆက်တန်းရဲ့ကုံရစီကိုအကုန်လုံးတာဝန်ယူပါမယ်ဆိုပြီးတော့အဲ့လိုလည်းညီဒီကနေ့ဒီဆမ်မကြီးဒုစရိုက်ကြီးကိုညာလေးခံမဲဆိုပြီးအဲ့လိုအနှိမ့်ဒီလိုညှိနှိုင်းမှုကိုလက်မခံခဲ့ပေမဲ့လည်းလက်ခံလိုက်တယ်လို့ပြောဆိုနေကြတာကိုမကျေနပ်ကြတဲ့အပြင်အောင်စင်းနှစ်ခါကတ်ကြကိုလည်းအမှန်တိုင်းဖော်ထုတ်ပေးဖို့ကျောင်းသားမိဘတွေကလိုလားနေကြပါတယ်ကျွန်မနေကသတင်းပေးဖို့ထားတာပါရှင်
ပြည်ထောင်စုဝန်ကြီးတချို့ဝန်ကြီးဌာနပြောင်းလဲခုရပိုင်းအတွင်းပြုလုပ်ဖွဲ့ရှိပြီးဒီထဲမှာပြန်ကြားရေးဝန်ကြီးဦးကျော်စန်းနိုင်ငံရေးဝန်ကြီးဦးဝနမောင်လွင်တို့ကိုမူလယာဒူးကနေရာအပြောင်းရွှေ့လုပ်နိုင်တယ်လို့သတင်းတွေထွက်ပေါ်နေပါတယ်။ဦးသိန်းစိန်အစိုးရရဲ့နောက်ထပ်ပြုပြင်ပြောင်းလဲရေးခြေလှမ်းတဲမှာဗန္ဒာရေးနဲ့အခွန်ပြည်ထောင်စုဝန်ကြီးဦးလာထွန်းကိုဗဟိုပန်ဥက္ကဋ္ဌအဖြစ်လောလောဆယ်ပြည်တွင်းငြိမ်းချမ်းရေးလုပ်ငန်းတွေမှာအောင်မြင်နေတဲ့ရတားပို့ဆောင်ရေးဝန်ကြီးဌာနပြည်တော်စုဝန်ကြီးဦးအောင်မင်းကိုသမရယုံဝန်ကြီးအဖြစ်ပြုပြင်ပြောင်းလဲဖို့စိတ်အားထက်သန်သူလို့သတ်မှတ်ကြတဲ့စက်မှုဝန်ကြီးဌာနဝန်ကြီးဦးစိုးသိန်းကိုမြို့သားစီမံကိန်းနဲ့စီးပွားရေးဖွံ့ဖြိုးတိုးတက်ရေးဝန်ကြီးဌာနဝန်ကြီးနေရာအသီးသီးပြောင်းရွှေ့နိုင်တယ်လို့သတင်းတွေထွက်ပေါ်နေပါတယ်ခင်ဗျာလူငယ်တွေအတွက်ပညာရေးနဲ့အလုတ်ကိုင်းခွင်လန်းတီကိုဖော်ဆောင်ပေးဖို့မြန်မာနိုင်ငံလူငယ်များစီယုံပြမြောက်ရေးကော်မတီကကြီးညာချက်တစ်စောင်ထုတ်ပြန်လိုက်ပါတယ်ခွန်ဘတ်တာပေးပို့ထားပါတယ်ခင်ဗျာပညာရေးနဲ့အလုတ်အကိုင်းအခွင့်အလန်းဖန်တီးပေးဖို့အစိုးရနဲ့လူတော်ကိုယ်စားလှယ်တွေကိုရည်ရွယ်တောင်းဆိုတာဖြစ်ပြီးရန်ကုန်မြို့ဘော်အွန်ကျော်လန်းက House of Media and Entertainment Home Office မှာဇူလိုင်လ25ရက်နေ့ကသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပါတယ်ရန်ကုန်မြို့နဲ့အခြားမြို့ကြီးတွေပေါ်မှာနေထိုင်တဲ့လူငယ်တွေလောက်သာပညာရေးအတော့အသင့်ရှိနေပြီးမြို့နဲ့အလံဝေးတဲ့ကျေးလက်ဒေသကလူငယ်တွေကိုတော့ပညာရေးနဲ့အလုတ်အကန့်အခွင့်အရေးတွေဆုံးရှုံးနေရတယ်လို့ Edition Link ပွဲမှာပြောကြားခဲ့ပါဗျာ။ကြာချိန်တွေမှာနိုင်ငံတော်ရှင်ကြီးတက်နေမှုတွေဝင်လာတော့နောက် after တော့ပါလို့ ASEAN ဒေသနဲ့ Product ဆောင်ကုန်တွေတိုင်းတွေဒါတွေဝင်လာပြီဆိုရင်ဘယ်လိုတိုင်းဖန်တီးပေါင်းဖြစ်လာ။အဲ့ခါကျရင်လူငယ်တွေ user တက်ပြီမှာနေတာဟိုဆင်းတဲ့ဖြစ်တဲ့နေတာမရှိဘူး။ပြန်ရမတော့ဒီပြဿနာကိုအလေးမထားဘူးဆိုလို့ရှိရင်ဒါဟိုလက်ရှိတောင်ရှိတဲ့လူတွေမှာလည်းအတောင်ဝင်ဟိုကျက်ွက်တယ်လို့လည်းကျွန်တော်ပြောချင်တယ်။အဲ့ဒါလေးကိုကျွန်တော်တို့နေထားပြီးဆောင်ရွက်ပေးဖို့လုပ်တယ်။နောက်နေတိုင်းနေတိုင်းမှာနေနေရာကြီးလိုက်ကြီးလိုက်တစ်ဖက်အဆိုင်ကြီးရှိတယ်။နောက်ဘောလုံးပွဲကြီးနေတဲ့လူငယ်တွေတောင်ပစားလုပ်နေတဲ့လူငယ်တွေနောက်ကတော့ชาโมนี่เนี่ยดูถ้าจะเปลี่ยนหมดเนี่ยแล้วเดต้าแล้วก็ดูไงเลยอ่ะอลุกันฉิเว้ยเนี่ยดีต้าสุเสียงนี่อีโคเนี่ยพี่รอบัวยัดที่ปูเปี่ยวเปลี่ยนเนี่ยเนี่ยอันนี้ชื่อถ้าเอาแล้วเราว่าเลี้ยงน่ะท้าไปบาลูกเราจริงๆแล้วแต่ก็ท้าแข่งกันมาဇူလိုင်လ25ရက်နေ့နေ့စွဲနဲ့ထုတ်ပြန်တဲ့ကြေညာချက်မှာလူငယ်တွေရင်ဆိုင်နေရတဲ့ပညာရေးအဆင့်တန်းနှိမ့်ချခြင်းနဲ့အလုတ်အကိုင်းနဲ့ပါခြင်းပြည်တွင်းအလုတ်ရှာပါတာကြောင့်ပြပကိုလူငယ်တွေအလုံးရင်ထွက်ခွာအလုတ်လုပ်ရခြင်းစတဲ့အချက်တွေကိုဖော်ပြထားပါတယ်။မြန်မာနိုင်ငံလူငယ်အစည်းအရုံးကို2017ခုနှစ်ဒီဇင်ဘာလကစတင်ဖွဲ့စည်းခဲ့ပြီး2017ဇွန်လမှာအဖွဲ့ရဲ့တာဝန်ခံခေါင်းဆောင်တွေကိုအဖွဲ့ဝင်တွေရဲ့ဆန္ဒနဲ့ရွေးချယ်တင်မြှောက်ခဲ့ကြပါတယ်။88မျိုးဆက်ကြောင်သားတွေရဲ့ပွင့်လင်းလူအဖွဲ့စည်းခရီးစဉ်တွေမှာလည်းအဲ့ဒီအဖွဲ့ရဲ့အဖွဲ့ဝင်တွေလိုက်ပါဆွေးနွေးတာတွေလည်းပြုလုပ်ခဲ့ကြပါတယ်။ကျွန်တော်ခွန်ပါတာပါ။ပြည်သူ့လူတော်ကိုယ်စားလှယ်ဦးအောင်သိန်းလင်းကပြည်သူ့ဆန္ဒကိုမျက်ကွယ်ပြုမြေဆုံစီမံကိန်းကိုဆက်လုပ်မယ်လို့ပြောခဲ့တဲ့အတွက်ချစ်တော်အရာဝတီထာဝရရှင်တန်ရေးအတွက်ကန့်ကွက်ဆန္ဒပြဖို့ပခုတ်ကူမျိုးလူလူကသက်ဆိုင်ရာထံဇူလိုင်လ26ရက်နေ့ကတင်ပြတောင်းခံလိုက်ပါတယ်။ကြံခိုင်ရေးပါတီတောင်းကလာပမျိုးနယ်ပြည်သူ့လွှတ်တော်ကုစလေဦးအောင်သိန်းလင်းကတရုတ်တရင်စာဆောင်တဲ့တွေ့ဆုံမေးမြန်းခန်းမှာမြစ်စုံစီမံကိန်းကိုဆက်လုပ်မယ်။ဒေါအောင်ဆန်းစုကျင်နဲ့ NLD ပါတီကိုလူလူထောက်ခံနေတာဟာပြည်သူတွေယူနေလို့ပါလို့ထည့်သွင်းပြောကြားခဲ့တယ်လို့ဆိုပါရတယ်။အဲ့ဒီအတွက်ဦးအောင်သိန်းလင်းနဲ့မြစ်စုံစီမံကိန်းကိုဥပဒေနဲ့ညီကန့်ကွက်ဖို့အာဏာပိုင်တွေထံတောင်းခံထားပြီးခွင့်ပြုချက်ရမယ်ဆိုရင်ဇူလိုင်လ31ရက်နေ့မှာပခုတ်ကူမျိုးလူလူ300လောက်မျိုးတွင်စီတန်းလှည့်လဲဆန္ဒပြမယ်လို့ဥဆောင်စီစဉ်သူတူကပြောပြသွားခဲ့ပါတယ်ခင်ဗျာလိလနေတဲ့ဒုတိယသမရနေရာအတွက်တမတော်သားလွှတ်တော်ကိုယ်စားလှယ်အစုအဖွဲ့ကအမည်စင်းတင်သွင်းမှုကြန့်ကြာနေတာဟာဖွဲ့စည်းပုံအခြေခံဥပဒေကိုမလိုက်နာသလိုဖြစ်နေတယ်လို့လွှတ်တော်ကိုယ်စားလှယ်တွေကဝေဖန်ပြောဆိုနေကြပါတယ်။ဥအံဖုံးမြတ်တင်ဆက်ထားပါတယ်ခင်ဗျာ
အစိုးရသည်စတင်အာဏာလွှဲပြောင်းရယူခြင်းကသမ္မတဘာဝင်ဒုတိယသမ္မတနှုတ်ကိုရွေးချယ်တင်မြှောက်ခြင်းကရပ်ပိုင်းသာအချိန်ကြာမြင့်ခဲ့ပေမဲ့လက်ရှိလက်လံနေတဲ့ဒုတိယသမ္မတတနေရာအတွက်တမရတော်သာလွှတ်တော်ကိုယ်စားလှယ်အဖွဲ့ကအမည်စရင်တင်ပြဖို့ကြံ့ကြာနေတဲ့ဘက်ကိုလွှတ်တော်ကိုယ်စားလှယ်တွေကဝေဖန်လိုက်ကြတာပါ ဒီလိုမှာပထမဆုံးဖြစ်တဲ့ကမ္ဘာနောက်နေကျွန်တော်တို့ဟိုလာငါးယောက်ရှိကြတယ်ဗျတုံးရတယ်ဗျအခုဒုတိယတမန်တယောက်ဆုံးဖြစ်နေတာဟိုကျွန်တော်ကုလသမဂ္ဂဆုံးမလို့ရှိလို့ဆိုတော့ကမ္ဘာကြီးကတက်ကပုံစံတဲ့တော့ပြောပါတယ်ဟိုသူတို့ကုလသမဂ္ဂကိုသူတို့တက်ကကြီးသင်ရတယ်ဟိုလာကြီးကွန်ပျူတာနေပြီးတော့ဒီကွန်ပျူတာတန်းကိုရှားရှားရောက်တော့သူတို့ကကြည့်ပါတယ်ကြည့်ရတယ်ပြီးတော့ပါတယ
င်တော့ဟိုအချက်ကတော့ကြားပါမှာပေါ့ဒီရက်ကိုဘယ်လောက်သေးလဲပေါ့အခုတော့ရက်ကြာလာတော့သိပါတယ်သိလာလို့ရှင်တော့ဒီဟာပြန်ရက်လို့ရှင်တော့ရက်တိုင်းလာဆိုတော့ပြေးရမယ်ရှင်ပါလေဒီဘက်ကိုဒုတိယသမ္မတစီစီကော်မတီကတော့နှောင့်နှေးကြံ့ကြာနေတာမဟုတ်ဘဲနဲ့လှုပ်ထုံလုံနေတွေနဲ့လှုပ်ဆောင်နေတာဒါဖြစ်တယ်လို့တုံ့ပြန်ပြောကြားလိုက်တာပါခင်ဟုတ်တယ်ဒလိမ်ဖြစ်ပါဘူးပုံမှန်နိုင်သွားနေတော့ပါပုံမှန်စီသစ်တာပုံမှန်စီသစ်တာတော့တော့စီသစ်ရမှာပေါ့အေးကြီးတဲ့ယာရုပဲအေးကြီးတဲ့ယာရုဆိုချက်ချင်းကြီးကောက်ချက်ချင်းကြီးဆိုတော့ပြင်ပြမှာမလဲဟုတ်လားဟုတ်လားပုံမှန်ပါပဲဟောပုံမှန်ပါနမတင်နားလည်းကျွန်တော်ပြောလို့မရဘူးလေဟုတ်လားပြောလို့မရနော်ဘာပြောလို့မရပါဘူးဒါလေးအားလုံးပါနော်ဒါမို့တိုင်းသိပြည်သိကျင်ညာမှာကဘာသိကျင်ညာမဲ့ဥစ္စာပဲအချိန်လေးဆောင်လိုက်ပါဟုတ်လားနော်တိုင်းပြည်ရဲ့ဒုတိယအရေးကြီးဆုံးတာဝန်နေရာအချိန်ကာလအတွက်ကြောင့်လက်လက်နေရာဟာတိုင်းပြည်အတွက်ထိခိုက်နစ်နာမှုတွေဖြစ်ပေါ်လာမှာကိုလည်းလွတ်တော်ကိုယ်စားလှယ်တွေကစိုးရိမ်နေကြတာလည်းဖြစ်ပါတယ်။ဒုတိယသမ္မတတီဟတူအောင်ဦးတင်အောင်မြေဝါကျမ်းမာရေးကြောင့်တာဝန်ကနေအနားယူသွားတဲ့အကြောင်းသမ္မတကဇူလိုင်လ3ရက်နေ့ကပြည်အောင်စုလွတ်တော်အစည်းအဝေးမှာအကြောင်းကြားခဲ့တာဖြစ်ပါတယ်။ဒါကြောင့်ပြည်အောင်စုလွတ်တော်နိုင်ငံကဒုတိယသမ္မတနေရာအတွက်တမတော်သားလွတ်တော်ကိုယ်စားလှယ်အစိုးရအဖွဲ့ကိုဖွဲ့စည်းပုံအခြေခံဥပဒေအရတပတ်ကြာဇူလိုင်လ10ရက်နေ့မှာအမည်စင်းတို့ပန်ကြခဲ့တာလည်းဖြစ်ပါတယ်။ဒါအပြင်လွတ်တော်အကြီးအကဲတွေပါဝင်တဲ့ဒုတိယသမ္မတစီစီကော်မတီတရက်ကိုလည်းဖွဲ့စည်းခဲ့တာပါ။အဲနောက်တမရော်သားလွတ်တော်ကိုလည်းအစုအဖွဲ့ကရန်ကုန်တိုင်းဝန်ကြီးချုပ်ဦးမြင့်စွေကိုဒုတိယသမ္မတအဖြစ်အမည်စင်းတင်သွင်းတဲ့အကြောင်းသတင်းတွေထွက်ပေါ်ခဲ့ပေမဲ့အရင်ချင်းကိုက်ညင်မှုမရှိဘူးဆိုတဲ့ဝေဖန်စံတွေပြန့်နှံ့ခဲ့တာပါ။အဲနောက်ပိုင်းဒုတိယသမ္မတနေရာနဲ့ပတ်သက်ပြီးတော့တလနေပါကြာမြင့်လာတဲ့အခုအချိန်အထိအမည်စင်းထပ်မံတင်သွင်းတာမျိုးမကြားရသေးပဲကြန့်ကြာနေရလည်းဖြစ်ပါတယ်။ကျွန်တော်ဖုံးမြတ်ပါခင်ဗျာ။မြန်မာအစိုးရနဲ့ကမ္ဘာလူသမားဖွဲ့ချုပ် ILO တို့အကြားအရွယ်မရောက်သေးတဲ့ကလေးတွေကိုစစ်မှုထမ်းခြင်းမှကာကွယ်ပေးဖို့သဘောတူလက်မှတ်ရေးထိုးထားပြီးဖြစ်ပါတယ်။ဒါပေမဲ့လည်းတမတော်ထဲမှာကလေးစစ်သားတွေရှိနေသေးဖြစ်တဲ့အကြောင်းကိုထွေးရဲ့ရေဒီယိုသတင်းမှနားဆင်ကြည့်ရှုနိုင်ပါတယ်ခင်ဗျာ။ဟုတ်ကဲ့ကလေးစစ်သားဖြစ်ခိုင်းစီခံရတဲ့အသက်16နှစ်အရွယ်တသားမောင်ရင်ချန်းကိုပိုင်မတ်413636ဟာရန်ကုန်မှာရှိတဲ့သူမိဘအိမ်ကိုပြန်လည်ထွက်ပြေးလာစဉ်မှာရှမ်းပြည်နယ်ထဲကတရင်တင်းကသူ့ကိုပြန်ခေါ်သွားတာဖြစ်ပါတယ်။အခုတော့တသားမောင်ရင်ချန်းပျောက်ဆုံးနေပြီးတော့ဘဲရောက်နေမှန်းစုံစမ်းလို့မရသေးဘူးလို့ကလေးစစ်သားအပါအဝင်အရမခိုင်းစီခံရသူတွေအရွေးကူညီပေးနေတဲ့လူခွင့်ရေးကာကွယ်မှုတင်သူများကွန်ရက် HRDP ကဥမမောင်လေးကပြောပါရယ်။ကလေးနာမည်ကမောင်ရည်ချာအဖေနာမည်ကဦးညီနိုင်အမေနာမည်ကဒေါ်စပယ်ကလေးကမွေးတဲ့ကလေးက1996 3လပိုင်း73ရက်နေ့နေရာလိပ်စာကလိုင်းသားရအဲ့ဒီကလေးကဒါဆိုရင်ကျွန်တော်တို့၄တင်မြောက်ပြန်အဖမ်းခံရခြင်းပဲဗျကလေးရဲ့ကိုယ်ပိုင်အမှတ်က413636နော်စုတက်ရင်ကခမရ31နှစ်ချမ်းပြည်မြောက်ပိုင်းကွမ်းလုံကဒီကလေးဆိုတာနှစ်ပတ်တော်ပဲရှိသေးတယ်ပေါ့ဒါသူမိခင်တက်ရင်ကဆိုပြီးလာပြန်ခေါ်ပြီးဖမ်းသွားတာပေါ့နော်ဘယ်မှာရှိတယ်ဆိုတော့ကျွန်တော်တို့မသိဘူးဥမမောင်လေးပြောပြသွားတာဖြစ်ပါတယ်အလားတူကိုပိုင်မတ်တ45436နှစ်တက်သားမောင်မျိုးမင်းကိုလည်းအသက်16နှစ်အရွယ်2017ခုနှစ်မှာအတင်းအဓမ္မတက်သေးသွင်းခံရပြီးအခုတော့တက်ကနေထွက်ပြေးကမိဘနေအိမ်ကိုပြန်ရောက်နေပြီလို့ HRTP အဖွဲ့ကပြောပါတယ်ကောင်းလေးနာမည်ကမောင်မျိုးမင်း16နှစ်5လနဲ့73ရက်လောက်မှသူကကလေးစစ်သားဖြစ်စုဆောင်ခံလိုက်ရတာပေါ့ဟိုတူတက်ကြဦးဆန်းဦးကနေပြီးတော့ပြန်ပြက်ကအများကြီးပြေးမယ်ဘာညာပေါ့တထမမင်းဘာမှဟိုစားလောက်ကြမလို့ဆိုပြီးမှအဲ့လိုလေညာလေးကလေးခေါ်သွားတဲ့ကလေးပေါ့ဗျအဲ့အဲ့ကလေးကအခုတထမနေပြီးခုမိဘထံရက်ထံထွက်ပြေးလာတယ်ပေါ့ဗျပြောရရင်တော့
မြန်မာတပ်မတော်တွေမှာကလေးသူငယ်တွေကိုစစ်သားအဖြစ်တုံးမပြုဖို့နဲ့ရှင်းနေထားပြီးသားကလေးစစ်သားတွေကိုပြန်လွတ်ပေးဖို့မြန်မာအစိုးရနဲ့ PP ဆိုင်ရာကမ္ဘာအလုပ်သမားဖွဲ့ချုပ်တို့ကနှစ်ဖက်တောင်းရှိသူတွေဇွန်လ29ရက်နေ့ကနေပြီးတော့မှလက်မှတ်ထိုးထားပြီးဖြစ်ပါတယ်။ဒါပေမဲ့အခုချိန်ထိတော့ကလေးစစ်သားကိစ္စတွေဆောင်ရွက်တာအားနည်းနေတော့မယ်လို့ကိုမမောင်မလေးကသုံးသပ်ပြောဆိုပါတယ်။အစိုးရနဲ့ဒီတခြားဒီနိုင်ငံတကာအဖွဲ့အစည်းတွေပေါ့ကလေးတကယ်ပပျောက်ရေးကလေးစစ်သားပပျောက်ရေးဆောင်ရွက်နေတဲ့ကိစ္စလက်မှတ်တွေတော့ထိုးတယ်ပေါ့ဗျာလက်မှတ်တွေထိုးတယ်ကျူတော့ကျူစုရမှာပဲအဲ့တော့လက်မှတ်တွေထိုးတဲ့အကျိုးရလာကကလေးတွေအပေါ်မှာတော့ကလေးစစ်သားတွေအပေါ်မှာတော့အခုချိန်ကြီးထိထိရောက်ရောက်ကာဝယ်နိုင်မှုကတော့အင်မတန်အားနည်းနေသေးတာပဲဒီကလေးစစ်သားကြီးဆောင်ရွက်ပြီးနေတဲ့ကိုမမောင်လေးပြောဆိုသွားတာပါခင်ဗျာမန္တလေးတိုင်းမိထီလာခရိုင်မြို့နယ်၄ခုကထုံတုံးတိုက်ပွဲမှာပါဝင်ခဲ့သူတွေကိုအာဏာပိုင်တွေကခေါ်ယူမေးမြန်းနေတယ်လို့မိထီလာမြို့ပြည်သူ့အကျိုးဆောင်ကွန်ရက်ကပြောပါတယ်မိထီလာခရိုင်ညီစင်းရုံးကထုံတုံးတိုက်ပွဲမှာပါဝင်ခဲ့တဲ့တောင်သူ12ဦးကိုဇူလိုင်လ26ရက်နေ့ကခေါ်ယူမေးမြန်းခဲ့တာဖြစ်ပါတယ်ဒါအပြင်တာစီမြို့နဲ့မိထီလာမြို့ကံကောင်းကြီးရွာကတောင်သူတွေကိုလည်းလယ်ယာမြေတိမ်းယူသူတွေနဲ့တတော်ဦးစီးဌာနကတရားစွဲမယ်ဆိုပြီးချင်းချောင်းနေတယ်လို့သိရပါတယ်အသိခံရတဲ့လယ်မြေတွေပြန်ရဖို့အတွက်လေသမားဒီကထုံတုံးတိုက်ပွဲကိုဇူလိုင်လအစောပိုင်းကဆင်နွှဲခဲ့တာဖြစ်ပါတယ်ခင်ဗျာမန္တလေးတိုင်းမြစ်သားမြို့မှာစမာစဲတီဆောက်နေတာဖြစ်သိမ်းရပ်တန့်ပေးဖို့ဇူလိုင်လ25ရက်မနေ့ပိုင်းကဒေသခံတရာမြို့တွင်းစီတန်းလှည့်လည်ဆန္ဒပြခဲ့ကြပါတယ်ဥက္ကူသက်သတင်းပေးဖို့ထားပါတယ်ခင်ဗျာပန်းလောင်မြစ်ကိုပိတ်ပြီးစဲတီဆောက်တာကြောင့်မြို့ကိုနှစ်တိုင်းလိုရှည်လွှမ်းခံနေရပြီးကုဆတ်ယောဂါတွေလည်းပြန့်နှံ့ဖြစ်ပွားနေတာကြောင့်ခွင့်ပြုချက်တင်ပြီးတရားဝင်ဆန္ဒထုတ်ပေါ်ခဲ့ကြတာပါ။စက်တီစောက်တာရက်ပေးဖို့မြို့လူလူတထောင်ကျော်လက်မှတ်ထိုးထားတဲ့စာကူပြီးခဲ့တဲ့ဇွန်လပိုင်းကသမ္မတထံပေးပို့ခဲ့ပေမဲ့စေမြောင်းဦးစီးဌာနကဆက်လက်အကောင့်ထဲပေါ်နေတာမို့အခုလိုမြို့လူလူကဆန္ဒထုတ်ပေါ်ခဲ့ကြတာဖြစ်ပါတယ်။ရေးဆဲကြီးထောက်လိုက်တဲ့အတွက်အဲ့ဒီမြို့ရဲ့ရေထွက်ပေါက်မှန်းများတားပေါင်းလေးဖို့ထားတယ်။ဒါပေါ်နေဖို့ရေထွက်စရာမရှိဘူး။မိုးရွာရင်ကိုရေတိုးပါတယ်။ကျွန်တော်တို့ကန့်ွက်တာနောက်တစ်ချက်နောက်ပြီးတော့ဘေးဓာတ်တွေဓာတ်တွေပေါ်တဲ့အတွက်ကျွန်တော်တို့ဝေးတွေလက်ပြားတွေယောဂတွေဖြစ်များလာပါတယ်ကိုရဲလည်းပြင်းနေတော့မြေအောက်ရေတွေကလည်းမတန်မရှင်းဖြစ်လာပါတယ်အရင်ကတောက်သုံးလို့ရတဲ့တွင်းတွေကကိုယ်ပြာလဲလဲရောင်နေဖြစ်လာတယ်ရေတန့်တွေပဲဝေတော့နေရတယ်ငကိုယ်တော့ကဥရုမျိုးကရေတန့်ဝေတော့ရတဲ့မျိုးမျိုးမဟုတ်ပါဘူးကျွန်တော်တို့ရဲ့စေဆောက်တာကိုရက်တက်မေးဖို့တောင်းဆိုတဲ့ဆိုင်းမုတ်တီကန်ဆောင်ပြီးမြသားမျိုးရင်းတနာကြီးလောက်လက်လက်ဆန္ဒပြခဲ့ကြတာပါလူ900ဆန္ဒပြခွင့်တောင်းခဲ့ပေမဲ့တရားပဲခွင့်ပြုတယ်လို့ဦးဆောင်သူတွေကပြောပါတယ်စမာဆဲကို1998ခုနှစ်တည်းကတိဆောက်ပြီးစီးခဲ့တာဖြစ်ပါတယ်အဲ့ဒီဆဲတိဆောက်ပြီးကလေးကမြို့ကိုရေလွှမ်းတဲ့ဖြစ်စဉ်တွေဖြစ်ပေါ်ခဲ့တာပါရေကြီးရေရှမ်းမှုတွေကတော့နှစ်စဉ်ဖြစ်တာတစ်နှစ်မှတစ်ခါလေးနှစ်ခါသုံးခါမိုးရွာတိုင်းလဲရေတွေတက်နေတယ်အချိုးဆုံးကတော့2006ခုနှစ်မှာမကြုံစဘူးအောင်လေ68နှစ်ရှိပြီမကြုံစဘူးအောင်ရေဒီရေတိုးခဲ့ပါတယ်68နှစ်ကျင်းပါခဲ့တဲ့လွှတ်တော်တရက်အတွင်းအချိုးမပြုတဲ့ဆယ်တွေဆက်ပြီးမဆောက်ဖို့ဆုံးဖြတ်ချက်ချတဲ့အထက်မှာအဲ့ဒီစမာဆယ်လဲပါဝင်ပါတယ်ဇော်လဲလ23ရက်နေ့ကကျင်းပါတဲ့စမာဆယ်တဲထုတ်ရေထိန်တကားဖွင့်ပွဲမှာအခုရေထိန်တကားတီဆောက်ရတာဟာမျိုးရေကြီးတာကိုကာဝယ်ဖို့ဖြစ်တယ်လို့ဆယ်မြောင်းဦးစီးဌာနတတိယညွှန်ချုပ်ကတော့ပြောဆိုခဲ့ပါတယ်ဆန္ဒပြပွဲမှာအတန်ထွက်ပြီးကြွေးကြော်တာတွေလုပ်ခွင့်မရှိသလိုစိုင်းမုတ်82ခုသာကင်ဆောင်ခွင့်ရပါတယ်။ကင်ဆောင်ထားတဲ့စိုင်းမုတ်ပေါ်မှာရေးမဲ့စာသားတွေကိုချိုးတင်ခွင့်ပြုချက်တောင်းခဲ့ရတယ်လို့စီစဉ်သူတွေကပြောပါတယ်ကျွန်တော်ကိုသက်ပါ။အီယာဝတီတိုင်းလက်ပတ်တာမြို့မှာလယ်သိမ်းခံရတဲ့လယ်သမား900လောက်စုပေါင်းပြီးလေပြန်လုံးခွင့်ရရေးအတွက်ဇူလိုင်လ25ရက်နေ့ကမြို့တွင်လှည့်လည်ဆန္ဒထုတ်ပေါ်ခဲ့ကြပါတယ်။လက်ပုတ်တာမြို့နယ်သဲပြူကုန်းညောင်လိန်လက်ပုတ်တလုံးတောင်နဲ့မြောက်ကြီးရွာတွေကရွာသားတွေစုပေါင်းပြီးလက်ပုတ်တာမြို့တွင်လှည့်လည်ချီတက်ခဲ့တာဖြစ်ပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးမြို့နယ်အာဏာပိုင်တွေကသူတို့ကို3ရက်အချိန်ပေးဖို့နဲ့ဒီကိစ္စပြေလည်အောင်ဖြေရှင်းပေးမယ်လို့ပြောခဲ့တဲ့အတွက်ဆန္ဒဖော်ထုတ်မှုကိုရပ်ဆိုင်းခဲ့တယ်လို့လည်းကိုယ်တိုင်ပါဝင်တဲ့လယ်သမားတွေကပြောပြခဲ့ကြပါတယ်။လက်ပုတ်တာမြို့နယ်တွေကလေမြေဧက900ကိုမြို့နယ်ထွေထွေအုပ်ချုပ်ရေးဦးစီးဌာနမြမစိုက်ပျိုးရေးဗန်အပါအဝင်အာဏာပိုင်ဖွဲ့စည်းတွေကဝန်တန်းအင်အားဆောက်လုပ်ဖို့ဆိုပြီး1993ခုနှစ်ကတည်ယူခဲ့တာဖြစ်ပါတယ်ခင်ဗျာရန်ကုန်တိုင်းတန်လျင်မြို့နယ်အလွမ်းဆွရွာမှာအသိခံမြေတွေမှာလေပြန်ထွန်းတဲ့လယ်သမားတွေကိုစစ်တပ်ကလာရောက်တားဆီးမှုဖြစ်ပွားခဲ့ပါတယ်။
ဒီမိုကရက်တစ်မြန်မာအသံသတင်းတော်ဦးကိုသက်သတင်းပေးပို့ထားပါတယ်ခင်ဗျာ။ရန်ကုန်တိုင်းတန်လျင်မြို့နယ်အလွန်းစွတ်ကြီးရွာမှာစစ်တပ်ကတင်ထားတဲ့မြေဒီပေါ်မှာပြန်လည်ထွန်ရက်နေတဲ့လေသမားတွေကိုစစ်တပ်ကဇူလိုင်လ25ရက်နေ့ကလာရောက်ပြီးတားဆီးခဲ့တာဖြစ်ပါတယ်။အဲ့ဒီလေမြေတွေကိုတန်လျင်အခြေဆိုင်အမတ်တပြူဟာစစ်ရရင်အုပ်စုတပ်ကစီမံကိန်းကြီးအဖြစ်1998ခုနှစ်မှာတေကကြက်5000ပေးပြီးတင်ယူခဲ့တာပါ။အဲ့ဒီနောက်လေသမားတွေကတောင်းပန်ခဲ့တာကြောင့်စစ်တပ်ကိုနှစ်စဉ်တေကတီးစားကစပါးဆယ်ဒင်းပေးသွင်းပြီးစပါးဆိုင်ပြူခွင့်ရခဲ့ပါတယ်။အခုနှစ်မေလမှာတော့လေဆိုင်ပြူဘူးလုံးဝခွင့်ပြုတော့ပဲကာမြင်ခဲ့တာဖြစ်ပါတယ်။လေရမြေကိစ္စလေးတွေလိုက်လိုက်ဆောင်ရွက်ပေးနေတဲ့ဦးဝင်းချိုကနော်ကျွန်တော်တို့ကိုခေါ်တွေ့မယ်ဆိုကျွန်တော်တို့ live တွေ့ပြီးပါမယ်တမတော်ကတိမ့်တယ်ဒီတိုင်းမဲ့ chrony တွေကတိမ့်တယ်အဲနောက်ပြီးတော့နိုင်ငံသားယင်းနေမြုံနံမှုတို့ကိုအကြောင်းပြုပြီးတော့ဌာနဆိုင်ရာတွေကတက်မှုစုံလုပ်ဖို့ဆိုတဲ့အကြောင်းပြချက်နဲ့တိမ့်တယ်ဒါဆိုရင်တဖြည်းဖြည်းနဲ့မြေသိမ်းခံရတဲ့ပြည်သူတွေနဲ့မြေသိမ်းတဲ့တမတော်ရဲ့အကြာလူဒန်းသားပြည်သက်သာဖြစ်လာမယ်ဒီတိုင်းမဲ့စက်မှုစုံဆောက်ဖို့ဆိုတဲ့အကြောင်းအရာနဲ့တိမ့်တယ်တတိယခရိုနီတွေအဲ့ဒီခရိုနီတွေနဲ့လေသမားလူဒန်းသားနဲ့ကြားထဲမှာလူဒန်းသားပြိပက္ခဖြစ်လာမယ်ကျွန်တော်တို့ဒီလူဒန်းသားတွေဟာသဟဇာတဖြစ်နေတာမှကျွန်တော်တို့နိုင်ငံရဲ့ပုံမျိုးတိုးတက်ရေးအတွက်ကိုလက်တွဲပြီးလုပ်နိုင်ရမယ်ဟာလေသမားတွေအနေနဲ့လေမဆိုင်ရင်သူတို့ရဲ့တည်ရေးအတွက်အခက်ခဲရှိတာကြောင့်အခုလိုသူတို့မြေပေါ်မှာပြန်လည်ထွန်းရက်စိုက်ပျိုးတာဖြစ်တယ်လို့ပြောကြပါတယ်အဲ့ဒီမြေဧက300လောက်ကိုလေသမား20ကျော်စိုက်ပျိုးလုပ်ကိုင်နေကြတာဖြစ်ပါတယ်ကျွန်တော်ကူတက်ပါမကွေတိုင်းမင်းလာမြို့နယ်ကင်းတောင်ရေနံမှော်မှာဇူလိုင်လ26ရက်မနေ့ပိုင်းက S5 ရေနံကုမ္ပဏီပိုင်ရေနံတွင်းတစ်ခုမီးလောင်မှုဖြစ်ပြီးအလုသမားတူသေဆုံးသွားခဲ့တယ်လို့ဒေသခံတွေကပြောပါရယ်မနေ့6:45မိနစ်မှာမီးလောင်ခဲ့ပြီးမိသက်ကားနဲ့ကုမ္ပဏီတာဝန်ရှိသူတွေချက်ချင်းရောက်မလာခဲ့ဘူးလို့လည်းမြို့ကန်တွေကပြောပါရယ်အခုခါမီးလောင်မှုနဲ့ပတ်သက်ပြီးမင်းကရဲစခန်းကစစ်ဆေးမီးမြန်းနေတယ်လို့သိရပါရယ်ခင်ဗျာမကွေတိုင်းဒေသကြီးပွင့်ပြူမြို့နယ်ရွာသားကြီးရွာကလေသမားတွေအတွက်မဲဇလီဆဲကရေလွှဲမပေးတာကြောင့်စိုက်ပျိုးချိန်မှာအခက်အခဲတွေဖြစ်နေကြရပါတယ်ဒေါ်ခင်မင်းစောတင်ဆက်ထားပါတယ်ခင်ဗျာရေမရရှိပဲအခက်အခဲဖြစ်နေရတဲ့လေမြေတွေကတော့ဧက350ကျော်လောက်ရှိတယ်လို့ပွင့်ပြူမြို့နယ်ရွာသားကြီးကျွာကဒေသခံလေသမားတွေကပြောပါတယ်စိုက်ပျိုးချိန်ရောက်နေပြီမယ်လေရေမရရှိတဲ့အတွက်အခက်အခဲဖြစ်နေကြတာပါအကဲအကဲသူတို့ရှိရောက်ပြန်တော့လဲပြောပြန်တော့လဲသူတို့ကဘလို့ပါညာလို့ပါနဲ့ဆိုတော့ပြောနေတယ်ကျွန်တော်တို့မှမတင်ပြတတ်ဘူးခင်ဗျာကျွန်တော်တို့မှသူတို့သွားပြောပြန်တော့လဲခင်ဗျားတို့လွတ်တယ်ညောင်းမကောင်းလို့ဆိုညောင်းခုတ်ပြီးပြန်တော့လဲကျွန်တော်တို့ရေရခွက်ကြီးမလာသေးဘူးအချိန်ကနှောင်းပြီလားခုတည်းဒီအေကာပေါင်းကျွန်တော်350လောက်ရှိတာအခုဆိုရင်လုံးဝကိုကျွန်တော်တို့ရေမလာပါဘူးခင်ဗျာလာတဲ့ရေလေးကလဲတမုတ်စာနှမုတ်စာလို့ပဲပြောရတော့မှာပါဗျာရင်လွတ်ပေးတဲ့မဲဇလီဆဲကတာဝန်ရှိသူတချို့ကိုသားရောက်ပြောပေမဲ့လည်းမထူရပဲတနေ့တနေ့ဝန်တွေအလှည့်ကြပေးတယ်လို့ဆိုပါတယ်။တက်နိုင်တဲ့လေသမားတွေအနေနဲ့ရေစုပ်ဆက်ခနွဲစတာတွေသုံးပြီးမရရအောင်စိုက်ပျိုးခဲ့တဲ့လေမြေတွေလည်းရှိနေပါတယ်။ဟုတ်ကျွန်တော်တို့သွားပြောတဲ့အချိန်မှာကျွန်တော်တို့ကလွတ်သွားရတာမဟုတ်ဘူးခင်ဗျ။အဲပေးစရာကမ်းစရာတွေနဲ့သွားရတာကျွန်တော်တို့မှဆန်းပါတယ်စီးပါတယ်ငွေကြေးစသဖြင့်ပေါ့လေအဲ့လိုမျိုးတွေပါတယ်ခင်ဗျ။အဲ့လိုမျိုးနဲ့ကျွန်တော်တို့သွားပြောတဲ့အချိန်မှာအဲတိုးပေးလိုက်တယ်နည်းနည်းတော့ဒါအချိန်မှန်ကာလာလေးတစ်ခုပဲနေ့ရက်3ရက်အဲ့ဒါလွန်ဆုံးပဲအဲ့ဒါပို့ပြီးတွန်းပေးနောက်ကြောင်လဲပုံမှန်အတိုင်းပဲဖြစ်သွားတာပဲရေမလာတာပုံမှန်အတိုင်းပဲ
ကိုချိန်မှာလူတလောက်ရေလွတ်မပေးပေမဲ့ရေရှင်ပြိုးချိန်ရောက်ရင်တော့ဒီကိုအလုံးရင်းနဲ့လက်တတာကြောင့်ရေတိန်ကန်ဒီတင်းနဲ့ပစ္စည်းတာမျိုးကျုံခဲ့ရပါတယ်ဒီလိုအခက်အခဲတွေကိုနိုင်ငံတော်ကတာဝန်ရှိသူတွေအားလုံးသိသိကျင်တယ်လို့ DBB ကိုပြောပါတယ်ကျွန်တော်တို့ဒီနိုင်ငံတော်သမ္မတကြီးတည်အောင်ကတော့ဒါလေးတွေကိုကျွန်တော်တို့အောက်ခြေလေးတွေကိုပြောပြပါလေကျွန်တော်ဆင်းရဲသားတွေမှာတို့ကို ဟွာလေဆင်းရဲသားတွေမှာတော့တော့ငါတို့နဲ့နေပါတယ်ဗောကျွန်တော်တို့မှာဝမ်းစာအတွက်လည်းတော့တော့ဆင်းရဲပါတယ်ဗောဒီလေလေးတွေလုံးမှာစားအောင်မှာဆိုတော့ဒီမတတ်တဲ့လေလေးတွေကလည်းဒီလေလေးတွေကိုအစဉ်ပြောင်းစားအောင်မှာဖြစ်မယ်ဆိုတော့ဒါလေးတွေကိုရေပေးဝေးအောင်ကျွန်တော်တို့သမ္မတကြီးတည်အောင်ပြောချင်ပါတယ်ခင်ဗျဒီနေ့မဟုတ်တော့ရသေးမှာမြန်မာနိုင်ငံအောက်ပိုင်းမှာမိုးရက်စက်နှီးပါရွာပေမဲ
စင်စာမူဝါဒနဲ့ပတ်သက်လို့တိုင်းသာစီလုံးညီညွတ်ရေးနဲ့ဘာသာရေးကိုထိခိုက်စေမယ့်အပြုမူအပြောဆိုမျိုးကလွဲရင်ဂျန်နာရီကိုရှော့ပေါ်ပေးဖို့ပြန်ကြားရေးဝန်ကြီးဦးကျော်စန်းကိုတင်ပြထားပေမဲ့အခုတလာခွဲကြာတဲ့အထိတစုံတရာအကြောင်းပြန်တာမျိုးမရှိသေးဘူးလို့မြန်မာနိုင်ငံရုပ်ရှင်စီယိုဥက္ကဋ္ဌဦးစင်ဝိုင်းကပြောပါရယ်အခုလက်ရှိမှာစင်စာမူဝါဒကိုတရားဝင်ရှော့ပေါ်ပေးတာမရှိပဲတရေကားရိုက်ခွင်လောက်ပဲချထားပေးတာဖြစ်ကြောင်းထုတ်လုပ်သူတွေကလည်းမူဝါဒဘလို့ရှိမှန်းမသိတဲ့အတွက်အရင်ဇကားတွေနဲ့ခွဲထွက်တာတွေမရိုက်ဘူးရဲကြောင်းဦးစင်ဝိုင်းကပြောဆိုသွားခဲ့ပါတယ်ခင်ဗျာထိုင်းနိုင်ငံချင်းမိုင်မြို့ကဝက်ဆိုင်မွန်မြန်မာဘုန်းတော်ကြီးအကြောင်းကိုပိုင်ဆိုင်ခွင့်ရရေးအငင်းပွားနေတဲ့ပြဿနာကိုသမရဦးသိန်းစင်ရဲ့ဝင်ရောက်ဆောင်ရွက်ပေးမှုကြောင့်ထိုင်းဆိုရကလိုက်လျောလိုက်ပါပြီဒီအကြောင်းဝက်ဆိုင်မွန်ကျောင်းကိုကိုယ်တိုင်သွားရောက်သတင်းယူထားတဲ့ကိုအေးနိုင်ရဲ့ရေဒီယိုသတင်းမှာနားဆင်ကြည့်ရှုကြပါခင်ဗျာဟုတ်ကဲ့ပါထိုင်းနိုင်ငံဆိုင်ရာမြန်မာတန်ရုံးကကောင်စစ်ဝန်ဗိုလ်မှူးနိုင်ထွန်းနဲ့တယ်လီဖုန်းဆက်သွယ်စကားပြောရမှာတီးခဲ့ရတာဖြစ်ပါတယ်လို့မြန်မာကျောင်းတိုင်ထားရှိရေးဦးစီးကျိုးပန်းသူတူဖြစ်တဲ့ဒေါ်မီမီကပြောပါတယ်ဘုံမိုင်းထွားနေပြီးတော့ပြောတာကဒီဝက်ဆိုင်မုံကိစ္စကိုနိုင်ငံတော်ဓမ္မဒိုင်ဦးသိန်းစင်နေပြီးတော့နိုင်ငံပြည်ငါကိုပြင်ကြလိုက်တယ်မြန်မာကျောင်းထိုင်ပဲဆက်လက်ထားခင်ပေးပါရန်သူရဲ့တောင်းဆိုတာကိုနိုင်ငံပြည်ငါကနေပြီးတော့ခွင့်ပြုတယ်လို့ပြောနေလို့လည်းတတိပေးသွားတယ်လို့ပြောတယ်ဒီမှာတော့တက်တော့တင်းကောင်းတစ်ခုပဲပေါ့နော်ဒေါ်မီမီပြောသွားတာပါသမရဦးသိန်းစင်ရဲ့ဇူလိုင်22ရက်ကနေစတင်တဲ့တုံးရကြာထိုင်းနိုင်ငံခီးစဉ်အတွင်းမှာသဘောတူညီခဲ့ကြတာဖြစ်တယ်လို့ထိုင်းဆိုရနဲ့ဒဝဲရင်းနဲ့စီမံကိန်းကိစ္စမြန်မာနိုင်ငံဖော်ပြရင်းမှာထိုင်းအကူအညီပေးကိစ္စတွေသဘောတူခဲ့ကြပါတယ်ဖွင့်ကြောင်းကိစ္စထပ်ဆင့်တည်ပြုနိုင်ဖို့နဲ့ကျောင်းနိုင်ဆရာတော်ရွေးချယ်ရေးကိစ္စအသေးစိတ်ကိုတော့မြန်မာတန်ရာရှိတွေကိုဆက်သွယ်မေးမြန်းလို့မရတဲ့အတွက်မသိရသေးပါဘူးအဲ့ဒီကျောင်းရဲ့လက်ရှိယာယီကျောင်းနိုင်ဆရာတော်အရှင်ပန္နိတကိုမေးမြန်းလျှောက်ထားရမှာဒီသတင်းကိုဒေါ်မီမီထံကကြားပြီးဖြစ်တဲ့ကြောင်းနဲ့ဒီလိုအောင်မြင်မှုဟာမြန်မာအစိုးရနဲ့ဒကာဒကမတွေရဲ့ကြိုးပမ်းအားထုတ်မှုရလဒ်ဖြစ်တယ်လို့မိန့်ကြပါတယ်သမတကိုယ်တိုင်နဲ့နိုင်ငံကြည့်ပြေလို့ပြီးတော့ဦးဇင်းတို့မြန်မာရဲ့ဆက်မှုကြောင်းကြီးကိုမြန်မာကျောင်းအပြည့်ထားလိုက်ပြီးဆိုတော့ဦးဇင်းတို့ချင်းမမှာရှိကြတဲ့အားလုံးရှင်ကျောင်းလူကမာတွေတကွာမြန်မာပြည်သူပြည်သားတွေအတိုင်းအဆမှုဝမ်းသာရပါတယ်သူတို့မှာအာကုရအားထားရစီတာရေးနိုင်မှာဆိုပြီးကျောင်းတောင်းတွေကအားထားပါအရှင်ပန္နိဒမိန်ကြားသွားတာပါဒီကျောင်းမှာသတင်းသုံးနေတဲ့ဥပဇင်ဥဝရိယစာရကအခုအောင်မြင်မှုဟာသမိုင်းအကျင့်မှုမွေနှစ်ကိုဆက်လက်ထိန်းသိမ်းခွင့်ရလိုက်တာပဲဖြစ်တယ်လို့မိန်ကြားပါတယ်မြန်မာကျောင်းမြန်မာပြန်ပြီးတော့အုပ်ချုပ်ရမယ်ဆိုတော့ဆရာတော်တွေရောအားလုံးပေါ့မြန်မာပြည်သားတွေကြားသမျှဝမ်းသာမဆုံးဘူးပေါ့တခါကြီးอ่ะအဲ့လိုခံစားရတယ်ပေါ့ဦးစင်းလည်းပဲထုံနီးတူသွားပေါ့ဟုတ်တယ်ဗျာဒါမြန်မာနိုင်ငံရဲ့ဒါတမိုင်းမှာလည်းပဲဒါမှတ်ကြောက်တင်ရတင်လို့ရတာပေါ့အဲ့ဒါကြောင့်တခါကြီးတို့လည်းပဲဒါမြန်မာကျောင်းရှေ့ဆက်ပြီးတော့ဆက်လက်ထိန်းသိမ်းကြပေါ့ဥဂုရိယစာရမင်းကြားတော့တာပါအဲ့ဒီကျောင်းမှာထိုင်းသံဃာတော်ကိုကျောင်းတိုင်တင်မြှောက်လို့မြန်မာတကာတွေနဲ့ခြေတင်ဖြစ်ခဲ့ပြီးတဲ့နောက်ဇူလိုင်လ18ရက်နေ့မှာဝက်ဆိုင်မွန်ကျောင်းကိုထိုင်းနိုင်ငံဆိုင်ရာမြန်မာအသံမှကြီးနဲ့တူဗိုလ်မှူးနိုင်ထွန်းလိုက်ပါလာပြီးဆွေးနွေးခဲ့ပါတယ်မြန်မာအသံဖွဲ့ကထိုင်းတာဝန်ရှိသူတွေနဲ့ဆွေးနွေးမှာဖြစ်တယ်လို့သမရဦးသိန်းစင်ရဲ့ထိုင်းခီးစဉ်အတွင်းမှာလည်းထိုင်းအစိုးရနဲ့ဆွေးနွေးဖို့သူတို့တင်ပြပေးမယ်လို့ကြေညာပြုခဲ့ကြတာပါဝက်ဆိုင်မွန်ကျောင်းဟာဟန်တာဝရီစင်ပြင်းများရှင်ပြင်းအောင်ချင်းမိုင်ကိုတိုက်ခိုက်သိမ်းပိုက်စင်ကတရထားကိုွယ်ခဲ့တဲ့ကျောင်းဖြစ်ပြီးနှစ်ပေါင်း450ကျော်ကန်းကမြန်မာပြည်သူကလက်ရာတွေနဲ့တည်ရှိနေတာဖြစ်ပါတယ်။မြန်မာကျောင်းနိုင်ဆရာတော်ပေါင်းဆယ်ဆက်ပြောင်းလဲခဲ့ပြီးနောက်ဆုံးကျောင်းနိုင်ပြန်လည်တော်မူခဲ့ပြီးတဲ့နောက်ထိုင်းနိုင်ငံကနေသိမ်းယူဖို့ပြင်ဆင်ခဲ့တာဖြစ်ပါတယ်။ရန်ကုန်မြို့မှာ
ပထမဆုံးချိန်နိုင်ငံတကာအဆင့်မာရသွန်ပြိုင်ပွဲကိုလာမယ့်2023ဇန်နဝါရီလ29ရက်နေ့မှာကျင်းပတော့မယ်ကြောင်းစင်ဝါသတင်းမှာရေးသားထားပါတယ်။အဲ့ဒီပြိုင်ပွဲကို42ကီလိုမီတာ30ကီလိုမီတာနဲ့3ကီလိုမီတာဆိုပြီးအမျိုးအစား3မျိုးခွဲထားပါတယ်။ပြိုင်ပွဲဝင်သူတွေဟာရွှေဒဂုံဘုရားအနီးရှိပြည်သူပန်းချံကနေစထွက်ပြီးအဲ့ဒီပန်းချံမှာပဲဂိတ်ဆုံးဖြစ်ပန်းဝင်ရမှာဖြစ်ပါတယ်။အဲ့ဒီမာရသွန်ပြိုင်ပွဲမှာမြန်မာနဲ့နိုင်ငံတကာကအားကစားသမား1000လောက်ပါဝင်ရှင်ပြိုင်ဖို့မျှော်လင့်ကြောင်းသတင်းမှာရေးသားထားပါတယ်ခင်ဗျာ ရန်ကုန်မြို့မှာဒီအပိုင်းမှာမိုးတဲထန်စွာရွာသွန်းလိုက်တာကြောင့်မင်္ဂလာတောင်မြို့နယ်ကန်တော်ကလေးဘက်ကလမ်းတွေပေါ်မှာရေကြီးမှုတွေဖြစ်ပွားနေပါတယ်ဒေါ်ခင်မင်းစောပေးပို့ထားပါတယ်ခင်ဗျာမင်္ဂလာတောင်မြို့နယ်တဲကမြမကုံကြီးလမ်းမကြီးကိုမြင့်လိုက်ပြီးတဲ့နောက်ပိုင်းလမ်းတဲတွေထဲမှာရေကြီးမှုတွေကအရင်နှစ်ကတည်းကပိုများလာပါတယ်။မိုးနေနေလေးရွာလိုက်ပြီဆိုရင်ပဲရေကကြီးနေပြီးအိမ်တွေထဲထိရေဝင်တာတွေဖြစ်နေတာပါ။ကျွန်တော်ကြီးရေလွှဲပေါက်ကနေဘဇနောင်ချောင်းကိုစီးတဲ့မြောင်းဟာအမိုက်တွေပိတ်နေတာကြောင့်မိုးများတဲ့အခါကန်တော်လေးမှာရေကြီးတာပုံမှန်လိုဖြစ်နေပါတယ်။အခုနှစ်မြမကုံကြီးလမ်းကိုမြင့်တင်လိုက်ပြီးနောက်မှာတော့ဒီတွေကလမ်းမြောင်နေတဲ့ကိုဝင်ကုန်ပြီးပြန်မထွက်နိုင်ဖြစ်နေတာပါဇူလိုင်25ရက်နေ့ကရွာတဲ့မိုးကြောင့်ရန်ကုန်မြို့တွင်းနေရာတော်တော်များများမှာလည်းရေကြီးမှုတွေဖြစ်နေပါတယ်မြို့နယ်စီပင်တရားအနေနဲ့ရေကြီးရလာကောင်းအောင်ရေမြောင်းတွေကိုစနစ်တကျတူးဖော်တာမျိုးပြန်လုပ်သင့်သလိုအိမ်တွေကလည်းအမှိုက်တွေကိုစနစ်တကျပြစ်တင်တယ်လို့မြို့ကန်တွေကပြောပါတယ်ရန်ကုန်မြို့မှာမင်္ဂလာတောင်မြို့နယ်လာတာမြို့နယ်နဲ့တန်ချောင်းမြို့နယ်ဘက်မှာမိုးတဲတဲရွာလိုက်ပြီဆိုတာနဲ့ရေကြီးတာမျိုးကြုံနေကြပါတယ်။ကျမခင်မင်းဆိုပါရှင်။အစိုးရနဲ့တနှစ်ကျော်ကြာတိုက်ပွဲပြန်ဖြစ်ပွားနေတဲ့ KIO ကချင်းလွတ်လပ်ရေးအဖွဲ့ကိုအစိုးရဘက်ကထူးစစ်တွေဆက်လက်ဆင်နွှဲနေတဲ့အတွက်တိုက်ပွဲတွေဆက်ဖြစ်နေပါတယ်။ဒီအကြောင်းရှုစားကြပါခင်ဗျာ။ကချင်းတိုင်းသားတပ်တွေကိုအစိုးရဘက်ကထူးစစ်တွေတဲတဲမဲမဲဆင်နွှဲနေပြီးအခုရက်ပိုင်းမှာပဲ KIO လိုင်းစားဌာနချုပ်အနီးကဘုံစွမ်းဘုံကင်းစခန်းကိုအစိုးရဘက်ကတင်သွားခဲ့ပါတယ်။အမနေ့ဖြစ်တာတော့ဒီဘုံစွမ်းဘုံမှာဖြစ်တဲ့တဲ့ဘောရရှိတယ်ကွာ။အဲ့တဲ့ဘောရတော့သူတို့ရဲ့စခန်းကိုသူတို့နေပြီးတော့လက်လက်ကြီးနဲ့ဒိဋ္ဌာမျိုးရှိတယ်။အဲ့ဒီဒါမှအမြဲတိုက်ပွဲရဆက်ပြီးဖြစ်နေတယ်ကွာ။ဘယ်ဆောင်လဲဆိုတော့အဲ့ဒီစခန်းဟာသူရဲ့ဘုံဌာနချုပ်ရဲ့ရှေ့ခါကင်းစခန်းဖြစ်တယ်။အဲ့ဒီဟာကိုသူတို့မရမနေတာပြီးတော့ဝင်သိမ်းသွားတယ်။ဝင်သိမ်းသွားတဲ့တက်ဆောင်ကိုသူတို့နေတိုင်းလူတော့ဗျာ။မနေ့ကလည်းအဲ့မှာတဲ့ဘောရဖြစ်တယ်ကွာ။တိုက်ပွဲတွေဟာလာစဉ်လာတိုင်းယာနဲ့ချီဖြစ်ပွားနေတဲ့အထိပြင်းထန်နေတာပါ။ဟိုတက်ပွားတော့ရောသွားတာမျိုးတော့မရှိဘူး။ဒါကြောင့်လဲဆိုတော့ဒီကျိုးလာဆင်လာတိုင်းကျိုးရတဲ့သတင်းကိုဆက်လက်ကိုကြည့်ရခါမှာခုဒီလာတော်မှာဒီမနေ့ကကြည့်တော့တက်ပွားအလုံးက83ကျင်းနဲ့ဖြစ်သွားပြီ။ဒါကိုကြည့်ချင်းအားဖြင့်တက်ပွားဟာရောသွားတာမျိုးတော့မရှိဘူးခင်ဗျာ။ပုံမှန်လို့ပဲပြောရမယ်။သလားကို104ပါးပြရတဲ့ဆိုအဲ့လိုအများရန်ဖြစ်နေတယ်ခင်ဗျာ။ဟိုဒါမှသာတော့ဒီနေ့တော့ကဒီဇင်ဘာလမှာဒီပြောပြီးသွားပြီးဒီလိုဆိုကျွန်တော်ပဲကလည်းပြရတယ်။ဒါပေမဲ့အဲ့နောက်ပိုင်းမှာလည်းသူပြောတာပြောတာပါ။ဒီတက်ပိုင်းဆန်မှာတော့အဲ့ဒီအမိန်ကိုဒါခံမှုရှိရှိတော့ကိစ္စတော့သူဟိုအစိုးရဘိုင်းကနေကြည့်တော့တန်လေးဟိုဆက်စစ်တာမျိုးတော့မရှိဘူးလို့ထင်တယ်။ကိုတက်တည်းကဝင်ကတူးရက်ပါပဲခင်ဗျာ။ဒီရက်ပိုင်းတော့ဒီမှာလည်းဒီကျွန်တော်တတ်မဟာသုံးဒေတာရဲ့တတ်မဟာ၅ခွင့်တတ်မဟာ၅ခွင့်ဆိုတော့သူဘခုဒေတာလို့ပြောရမယ်။အဲ့ဒီတက်မှာသူရဲ့စိတ်အင်အားတွေလုံးရက်ကြာထိလာတာမျိုးရှိတယ်။အခုသတင်းပေးပို့ချိန်ထီလဲကချင်နဲ့အစိုးရကြားနှစ်ဖက်တိုက်ပွဲတွေဆက်လက်ဖြစ်ပွားနေပါတယ်ခင်ဗျာ။ကျွန်တော်မောင်တူးပါတတော်ပြုံးတိမှုကြောင့်ပျက်စီးလာတဲ့ရခိုင်ရိုးမှပြန်လဲစိမ့်လန်းရေးအတွက်အချိန်မီထိန်းသိမ်းလိုကြောင်းရခိုင်ဒေသဖွံ့ဖြိုးတိုးတက်ရေးအဖွဲ့ကသမရဦးသိန်းစိန်ထံစာရေးတင်ပြထားတယ်လို့သိရပါဗျ။ဒီကိစ္စနဲ့ပတ်သက်လို့ရခိုင်ဒေသဖွံ့ဖြိုးတိုးတက်ရေးအဖွဲ့ဥက္ကဋ္ဌဦးမမောင်သိန်းဖေကို The Voice Weekly Journal ကမေးမြန်းပြီးဒီတစ်ပတ် Journal မှာဖော်ပြထားပါဗျ။ရခိုင်ရိုးမှအတွင်းတစ်ခုမှုများလာတာကြောင့်တောင်ကုန်းတွေဖြစ်နေကြောင်းနောက်ဆက်တွဲအကျိုးဆက်တွေအနေနဲ့ယူမာနီကြီးရွာတွေမှာ
တောက်တုံးကြီးခက်ခဲလာပြီးဆင်ရိုင်းနေပါဝင်ကျွဲနွားတလိဆန်နေအတွက်စကြက်မြည်လဲရှားပါလာကြောင်းဦးမမုံသိန်းကပြောကြားထားပါတယ်ခင်ဗျာမက်တောစီကန်တောင်ကဒေါက်တာစင်တီယာမောင်ကိုလာမဲ့ဇူလိုင်လ30ရက်နေ့မှာပြုလုပ်မဲ့လူကုန်ကူးမှုတိုက်ဖျက်ရေးနဲ့ပတ်သက်တဲ့ဆွေးနွေးပွဲတစ်ခုမှာလူခွင့်ရေးရှုတော်ကနေဝင်ရောက်ဆွေးနွေးပေးဖို့ထိုင်းရဲတပ်ဖွဲ့အကြီးအကဲကိုတိုင်လာရောက်ဖိတ်ခေါ်တဲ့အကြောင်းကိုဒေါက်ခင်မင်းစော်အခုလိုသတင်းပေးပို့ထားပါတယ်ခင်ဗျာထိုင်းနိုင်ငံရှေ့တောင်ပိုင်းခီစနုမြို့မှာပြုလုပ်မဲ့ဒီဆွေးနွေးပွဲမှာဒေါက်တာစင်တီယာမောင်တက်ရောက်ဆွေးနွေးပေးဖို့ထိုင်းရဲတပ်ဖွဲ့ကဗိုလ်ချုပ်ကိုတိုင်မေတော်စေကန်းကိုလာရောက်ဖိတ်ကြားတာပါထိုင်းနိုင်ငံမှာတာဝန်ထမ်းဆောင်နေတဲ့ရဲတွေအနေနဲ့ဥပဒေရှုထောင့်အရာဖမ်းဆီးဖို့သာသိရှိထားပြီးသူတို့ရဲ့ဖမ်းဆီးမှုတွေကိုလူ့အခွင့်အရေးရှုထောင့်ကဘယ်လိုမြင်နိုင်လဲဆိုတာကိုသိစေလိုတဲ့အတွက်အခုလိုဆွေးနွေးဖို့ဖိတ်ခေါ်တာပါလို့ပြောပါတယ်တမလို့လောင်းเนี่ยจาလူတွေတို့ရဲ့အလုပ်ကိုပဲကုန်ပြီးတော့လုပ်နေကြတာပေါ့နော်ဥပဒေနဲ့ပတ်သက်ပြီးတော့ဘယ်လိုဆောင်ရွက်မယ်အဲ့ဒါပဲသူတို့မြင်ကြတယ်တဲ့အဲ့ဒီအတွက်ကြောင့်မလို့အခုဒီနိုင်ငံတကာအမြင်မှာဒီလွတ်လပ်တဲ့အဖွဲ့အစည်းတွေကဘယ်လိုပုံစံမြင်ကြလဲလူကုန်ကူးခံရတဲ့အပေါ်မှာဒီနိုင်ငံတကာဒီလွတ်လပ်တဲ့အဖွဲ့အစည်းတွေရဲ့အမြင်နေနဲ့သူတို့လှုပ်ဆောင်ချက်တွေဘယ်လိုရှိလဲနောက်ဒီနိုင်ငံတကာမီဒီယာတွေကရောဒီပုံမှာဘယ်လိုမြင်လဲဒီပုံမှာဘယ်လိုဆောင်ရွက်တင်နေဆိုတဲ့အမြင်တွေအားလုံးကိုအဲ့ဒါမျိုးရဲတွေကိုတီသွားစေခြင်းအောင်လုပ်တဲ့အတွက်ကြောင့်မလို့အနေနဲ့အများတော့ရဲတွေကသူတို့အလုပ်ကိုသူတို့ဖမ်းတာစီးတာလုတာတက်ကိုအခုနောက်ကိုဒီတက်ပို့ပြီးကျေပြန်းတဲ့အမြင်ရလာမယ်လို့မျှော်လင့်နေတယ်။ထိုင်းနိုင်ငံဟာတိုးတက်လာတဲ့နိုင်ငံတစ်ခုဖြစ်လာတာနဲ့အညီလူကုန်ကူးမှုအပါအဝင်တခြားဥပဒေချိုးဖောက်မှုတွေအတွက်ဖမ်းဆီးရမှာနိုင်ငံတကာအမြင်ကိုလည်းအလေးထားဖို့လိုတဲ့အတွက်ရဲဝင်တန်းတွေကိုအတွေ့အကြုံတွေဖလှယ်စေခြင်းပါတယ်လို့ထိုင်းရဲချုပ်ကဒေါက်တာစင်စရာမောင်ကိုလာရောက်ဖိတ်ခေါ်ရင်းပြောပြပါလေ။နော်ဒီအရာရှိတွေကိုတိုင်ဥပဒေပိုင်းမှာအထူးသဖြင့်ကလေးအခွင့်အရေးနဲ့ပတ်သက်တဲ့အပိုင်းတွေကိုသူတို့ပို့ပြီးတော့နက်နက်နဲနဲနော်ဒီဟိုခံယူလာတယ်နော်တာဝန်ယူမှုတွေပို့ပြီးတော့ရှိလာမယ်ဆိုရင်နော်ကျွန်မတို့အခုလက်ရှိပေါ့ကျွန်မတို့နယ်စပ်မှာရှိနေတဲ့နော်ဒီကလေးအခွင့်အရေးတွေဆောင်ရွက်နေတာတို့ကျောင်းဆရာတို့ပညာရေးပေါ့နော်အကုန်လုံးဆောင်ရွက်နေတဲ့လူတွေအတွက်အမှန်တမ်းမှဒါအားရှိတယ်ပေါ့အထူးသဖြင့်စိတ်လည်းအေးရတယ်ပေါ့ဘာလဲဆိုတော့ဒီဥပဒေတို့ဒီလုံခြုံမှုတို့ဆိုတာဒါအဓိကအခရာကြတယ်ပေါ့နော်။ကျမ်းမာရေးပညာရေးကအရေးကြီးတယ်ဒါမှမဟုတ်ဥပဒေရေးရနဲ့ဒီလူအခွင့်ရေးပေါ့နော်။အဲ့ဒီအခြေခံကိုပို့ပြီးတော့မြင့်တင်ဆောင်ရွက်မယ်ဆိုတာကိုဒါဒီနေဆက်ဒေတာရဲ့အခြေအနေအရာပေါ့နော်။ပလိတ်တွေကိုယ်တိုင်ကပါဝင်လာတဲ့အတွက်ကြောင့်ကျမတို့ဒါရှိရှိအတွက်နော်ကလေးတွေအတွက်ပို့ပြီးတော့အကာအကွယ်ရှိလာမယ်လို့လည်းကျမတို့ယုံကြည်တယ်။ထိုင်းမြန်မာနယ်စပ်မှာနှစ်နိုင်ငံကုလူဆက်ဆံမှုတွေတိုးတက်လာနိုင်မယ်လို့မျှော်လင့်ကြောင်းဒေါက်တာစင်စရာမောင်ကပြောပါတယ်။အခုလက်ရှိထိုင်းနိုင်ငံတွင်းမှာမြန်မာရှေ့ပြားလူသမား2,000လောက်ရှိပြီးနယ်စပ်တစ်ကျောက်မှာလည်းမြန်မာနိုင်ငံသားတွေအတွက်ဒုက္ခသည်စခန်း9ခုဖွင့်လှစ်ထားရှိပါတယ်။ကျမခင်မင်းဆိုပါရှင်။မြန်မာနိုင်ငံနဲ့စီးပွားဆက်သွယ်ရာတွေပြန်လုပ်ဖို့ကနေဒါကကြေညာခဲ့ပြီးတဲ့နောက်မှာကွန်ဒွေဝင်ကြီး FD First နဲ့စီးပွားရေးကိုယ်စားလှယ်ဒီကစတင်မာလာမှာမြန်မာနိုင်ငံကိုတွားရောက်มาဖြစ်ပါတယ်မြန်မာနိုင်ငံမှာတွားရောက်ရင်းနှီးလိုတဲ့ကနေဒါစီးပွားရေးအဖွဲ့တွေနဲ့တကားပိတ်ဆွေးနွေးခဲ့ပြီးတဲ့နောက်မှာအခုလိုကြေညာခဲ့တာလည်းဖြစ်ပါတယ်ဧပြီလကွန်ဒွေရေးပိတ်ဆို့တာတွေရှော့ချပေးပြီးတဲ့နောက်မှာမြန်မာနိုင်ငံကိုပထမဆုံးတွားရောက်တဲ့အစိုးရဝင်ကြီးလည်းဖြစ်ပါတယ်လူ့အခွင့်အရေးနဲ့ဒီမိုကရေစီရေးတိုးတက်လာတာကြောင့်ကနေဒါနိုင်ငံကမြန်မာနိုင်ငံမှာတန်ယုံဖွင့်မယ်လို့လည်းကြေညာထားပါတယ်ခင်ဗျာနာဖစ်အစိုးရကိုဖျက်သိမ်းပြီးအစိုးရတစ်တက်လာတာတစ်နှစ်ကျော်ခဲ့ပြီဖြစ်ပေမဲ့ကြားပြည်နယ်အစိုးရအဖွဲ့ကတော့ဒေတာဖွံ့ဖြိုးရေးအတွက်ဘတ်ဂျက်နဲ့လုပ်ပိုင်ခွင့်အာဏာတွေမရရှိသေးပါဘူးဒီအကြောင်းကိုလည်းအခုလိုဆက်လက်ရှုသားကြပါခင်ဗျာ။ဘာမှကျွန်တော်လုပ်မရဘူး။ကန့်နိုင်တယ်။အဲကျွန်တော်နေစင်နေသားနဲ့ရှင်းကြော။ကြားပြည်နယ်အစည်းအဝေးတစ်ခုမှာပြည်နယ်ဝန်ကြီးချုပ်ကအခုလိုပြောသွားတာပါ။အခုကကျွန်တော်တကူတင်ပြတော့ဟာဘတ်ဂျက်ကတာမပေါ့။ဘာမှကျွန်တော်လုပ်မရဘူး။ကန့်နိုင်တယ်။အဲကျွန်တော်နေစင်နေသားနဲ့ရှင်းကြော။ကျွန်တော်လည်းပြောတယ်ပေါ့လေပေါ့လေငါလည်းမျိုးစင်းနေပြက်လာပေါ့။ဒီဒီလည်းမပေးဘူး။ပေးရအောင်လို့ကလုံးမပေးနိုင်ဘူး။ခက်နေတာပေါ့။ပြည်내အတွင်းလောပိတာလျှက်စစ်ဓာအားလုပ်ငန်းခဲတပ်ထုတူလုပ်ငန်းနဲ့တစ်လုပ်ငန်းတွေရှိနေပေမဲ့ဒေသခံကြားပြည်သူတွေကတော့မခံစားကြရဘူးလို့ဆိုပါတယ်။ကဲ
ကျွန်တော်တို့ပဲတည်တယ်ဆိုတော့ကျွန်တော်ဟုတ်တယ်ကျွန်းတင်ငန်းမျိုးတွေကျွန်းစီနေရမှာပေါ့သူအိမ်ဆောက်ဒီကျွန်းလေးတကွအိမ်မဆောက်ဆောက်ကူရရှာဘူးဒုက္ခပါတော်တော်ကြီးနေဒီလွှတ်တော်ကကျွန်တော်အားနိုင်ငံတော်သမ္မတအဖြစ်ရွေးချယ်တင်မြှောက်ခံရပြီးနောက်ပြည်ထောင်စုလွှတ်တော်နဲ့သမရနဲ့ပြည်내တိုင်းဝန်ကြီးချုပ်များအစည်းအဝေးတင်မှာလော်ပီတာကထွက်တဲ့လျှက်စစ်ဓာတ်တွေကရာဂိုင်းတို့အနေငယ်ကိုကြားပြည်내အစိုးရအဖွဲ့ကမီးမရသေးတဲ့ရွာဒေသီဖြန့်ဖြူးနိုင်ရေးစီမံခန့်ခွဲခွင့်တောင်းခဲ့ရမှာလဲသမရကခွင့်မပြုခဲ့ဘူးလို့ကြားဝန်ကြီးချုပ်ကပြောပါတယ်အစိုးရတစ်အာဏာရလာတဲ့2011ခုနှစ်မတ်လ30ရက်နေ့ကနေတွေ့ရင်အစိုးရတက်တန်း14လရှိသွားပေမဲ့ကြားပြည်내တဲမှာတော့လန္ဒရာလုပ်ငန်းတွေကျန်းမာရေးစောင့်ရှောက်မှုတွေမှာညံပြင်းနေတော့မယ်လို့ဒေသခံတွေကပြောဆိုနေကြပါတယ်ကျွန်တော်မောင်တူးပါထိုင်းနိုင်ငံဖန်ကနဲ့ဆုံခလာခရိုင်နယ်တွင်းမှာမြန်မာလူသမား3ဦးဇူလိုင်လ25ရက်နေ့ကအမီမတိတနာသမားတွေရဲ့ပြစ်ခတ်မှုကြောင့်တေဆုံးသွားတယ်လို့သိရပါတယ်ဖန်ကခရိုင်ထိုင်းမွန်မြို့နာကရာဘာချန်မှာအလုလုနေတဲ့မြန်မာလူသမားကိုထူးနိုင်ကိုဇူလိုင်လ25ရက်ည7နာရီလောက်မှာတနတ်ဒဏ်ရာ6ချက်နဲ့တည်ဆုံးနေတာကိုတွေ့ရှိခဲ့ရတယ်လို့ဖန်ကားအခြေဆိုင်လူသမားရေးဆောင်ရွက်ပေးနေတဲ့ပညာရေးနဲ့ဖွံ့ဖြိုးရေးတိုးတက်ရေးဖောင်ဒေးရှင်း FED ကအမှုဆောင်ဒါရိုက်တာဦးထူးချစ်ကပြောပါတယ်အလားတူထိုင်းမလေးရှားနယ်စပ်ဆုံခရခရိုင်ရာနွတ်ဒေသမှာရှိတဲ့ CPF ပဇွန်ဆက်ယုံကမြန်မာရွှေပြောင်းလူသမား3ဦးလဲ25ရက်နေ့မနေ့အစောပိုင်းကတနတ်နဲ့ပြတ်သက်ခံခဲ့ရပြီးသူတို့ထဲက2ဦးကတော့တေဆုံးသွားတယ်လို့သိရပါတယ်ခင်ဗျာအိန္ဒိယမြန်မာနယ်စပ်မီဇိုရန်ပြည်နယ်ထဲမှာခီးစည်တင်ဘတ်စကားတစ်စင်းတိမ်းမောက်ခဲ့လို့မြန်မာပြည်ဘက်ကချင်းလူမျိုး2ဦးအပါအဝင်18ဦးတေဆုံးသွားပါတယ်ဆလိုင်းယောနာသတင်းပေးပို့ထားပါတယ်ခင်ဗျာချင်းပြည်နယ်နဲ့အိန္ဒိယနယ်စပ်အိန္ဒိယမြန်မာအမှတ်နှစ်နယ်စပ်ကုန်သွယ်ရေးလမ်းမှာပြီးခဲ့တဲ့စနေနေ့ကမှန်လုံဘတ်စကားထိခိုက်တိမ်မောက်ခဲ့တာဖြစ်ပါတယ်35ယောက်စီးနှင်းလိုက်ပါလာတဲ့ဒီမှန်လုံဘတ်စကားဟာအိန္ဒိယမြန်မာနယ်စပ်ကြံဖိုင်းမြို့ကနေမီဇိုရန်ပြည်နယ်မြို့တော်အိုင်ဇောကိုမောင်းနှင်လာနေတော့ကိန်ဖန်းရွာအနီးကြောက်ခွဲလုပ်ငန်းခွင်အရောက်အချိန်နဲ့ပြိုကျလာတဲ့ကြောက်တုံးတွေထိမှန်ပြီးကြောက်ကဘာတွေကိုမီတာ300အထိထွက်ကျသွားတာဖြစ်ပါတယ်ပြိုကျလူစဲဖြစ်နေတဲ့ကြောက်တုံးတွေဟာအနီးနားမှာရှိတဲ့မော်တော်ကားအင်ဂျင်ရဲ့တုံခါမှုကြောင့်ပြိုကျလေရှိတာပါမီဇိုရန်ပြည်နယ်အစိုးရတရုတ်ပို့ဆောင်ရေးဝန်ကြီးဌာနဝန်ကြီးပီစီဇိုရမ်ဆောင်လျန်နာကနေလိုအပ်ထားတဲ့ကူညီဆောင်ရွက်ပြီးဒဏ်ရာရခဲ့တဲ့ခရီးသည်များကိုအိုက်ဇောမြို့ဆေးရုံကိုတင်ပို့လိုက်ကြပါတယ်သေဆုံးသွားတဲ့မြန်မာနိုင်ငံသားချင်းလူမျိုးနှစ်ဦးရဲ့ရုပ်ကလပ်ကိုတော့ဒေသခံများရဲ့အကူအညီနဲ့ချင်းပြည်နယ်ကိုပြန်လည်တည်ဆောင်သွားခဲ့ပါတယ်ကျွန်တော်ဆလိုင်းယောနာပါ